3. ပြီးတော့ကျွန်တော်တို့ဘာပြောရမလဲဆိုတော့ကျင်တွေးပေါ့နော်ကျင်တွေးကိစ္စပေါ့ကျင်တွေးဆိုတာကဟိုပြီးခဲ့တဲ့ရပိုင်းကကျွန်တော်တို့ရုပ်သံလေးမှာပြောရသေးတယ်ကျင်တွေးဆိုတာနော်ချင်းပြည်နယ်ကံပတ်လက်မြို့နယ်တွေရရှိတဲ့ကျင်တွေးမြို့ပေါ့နော်အဲ့ကျင်တွေးဆိုတာမြို့သေးသေးလေးပဲဗျမြို့သေးတိုက်နယ်အဆင့်ပဲရှိတယ်သေးသေးလေးပဲမြို့ကချင်းပေါ့နော်အဲ့ကျင်တွေးမြို့ကိုကျင်တွေးမြို့ကိုဒီချင်းလက်နက်ကိုင်ဖွဲ့ပြီးပေါ့နော်ချင်း PDF တွေပေါ့ချင်း CDF တွေပေါ့စသဖြင့်ချင်း PDF တွေပေါ့ချင်းလက်နက်ကိုင်ပုံကန်သူတွေကကျင်တွင်းမျိုးကိုတိမ့်ပိုက်ဖို့ကြိုးစားတယ်သူတို့တော်တော်လေးဒီကျင်တွင်းကိုလိုချင်တဲ့ပုံပေါ်ရရဘာကြောင့်အဲ့တလောက်တော့တည့်တန်လိုချင်တဲ့လူမသိဘူးပေါ့နော်တော်တော်လေးတော့သူတို့လိုချင်ပါဘာလို့ဆိုတော့ဘလောက်လိုချင်လဲမင်း၄လကျော်ကျော်သူတို့တောက်လျှောက်တိုက်တယ်တရဇက်တိုက်တာရေပေါင်း90ကျော်တရဇက်၄လကျော်ဆိုတာကပိတ်ဆို့တိုက်ခိုက်တာလေတိုက်လိုက်ခဏရက်သွားလိုက်တိုက်လိုက်ခဏလေးရက်လိုက်အဲ့ပိတ်ဆို့ပြီးတိုက်ခိုက်တာပေါင်းလိုက်ရက်၄လကျော်ရေပေါင်း120ကျော်အဲ့လောက်တိုက်ခိုက်လာပြီးခဲ့တဲ့မနစ်ကဟိုပါပေါ့နော်စပြီးတိုက်ခိုက်တာကမနစ်က12လပိုင်း22ရက်နေပေါ့နော်အဲ့ရစတိုက်တာတဲ့တိုက်ပြီးတော့အဲ့မှာဒေသကံဟိုတွေတိုက်နဲ့ကျင်တွင်းမှာရှိတဲ့လူမျိုးတက်ဖို့ဝင်ရလဲခံချရတယ်ပေါ့နော်ရသလောက်သူတို့လည်းနိုင်သလောက်ခံချရတာပေါ့ခံချရတာရပောင်း120ကျော်သူတို့တောင်းခံခဲ့ပြီနောက်ဆုံးမှာတော့သူတို့လည်းမနစ်ရဆိုရင်တော့တော်တော်လေးဟိုသူတို့ရှုံဆုံးရှုံးသွားတယ်ပေါ့နေမီကအခုချင်းလက်နိုင်ငံဖွဲ့တဲ့အထက်ကိုအဲ့ကျင်တွင်းမျိုးကကြာသွားပြီတိရဆိုတော့ကျင်တွင်းမျိုးလောလောဆယ်တော့ချင်းလက်နိုင်ငံဖွဲ့ကထိမ့်သိမ့်လိုက်နေတော့ထိမ့်သိမ့်လိုက်ပြီပေါ့နော်အဲ့လိုတိရဆိုတော့ဒီတိုက်ပွဲဒရဇတ်တိုက်တာဒရဇတ်မနာနန်းတိုက်တာကရက်ပေါင်း90ကျော်54ရက်လို့တိကျပြောတာလေအဲ့ဒါမနေ့29ရက်နေ့ပေါ့ sorry ဧပြီလ29ရက်နေ့9နာရီခွဲလောက်အချိန်လောက်မှာတော့အဲ့ဒီစကန်တစ်ခုလုံးကိုသိမ်းနိုင်ခဲ့ပြီဆိုတော့မနေ့ကဧပြီလ30ရက်မှာကျင်းညာတယ်မေလ1ရက်နေ့မှာတော့ဒါဟိုမေလ1ရက်နေ့မှာတော့သူတို့ရဲ့ဒီချင်းလက်နက်ကိုင်ပူပေါင်းအဖွဲ့တွေကနေပြီးတော့သူတို့ရဲ့ဒီဟိုလူမှုကွဲတွေကနေတစ်ဆင့်တရားဝင်စာထုတ်ပြီးကျင်းညာတယ်မေလ1ရက်နေ့ဒီနေ့မှာတော့နော်ဆိုတော့ကျင်းတွင်းမျိုး4ကျော်ချာတိုက်ခဲ့တယ်တိုက်ပြီးတော့သူတို့ရရှိခဲ့တယ်ဆိုပြီးတော့ကျင်ညာတယ်လက်နက်တွေပါတိတ်မိတယ်ပေါ့ဆိုတော့ကျင်းတွင်းမျိုးမှာတာဝန်ကျနေတဲ့ရရှိနေနေလဲသူတို့တောက်ခံပြီးတိုက်ခဲ့ခဲ့ပါတယ်ရေပေါင်း20ကျော်တောက်ခံတိုက်ခဲ့ခဲ့ပါတယ်ဒါမှမဟုတ်လဲနောက်ဆုံးတော့လဲဟိုဘယ်ခံနိုင်မလဲရေပေါင်းများသွားဆိုတော့ဟိုစစ်ကူကလည်း၄ချောင်းပစ်ကူကလွဲပြီးတော့စစ်ကူစစ်သားတွေတက်တော့ဘူးဆိုတော့ခက်တဲ့ခါကျတော့၄ချောင်းပစ်ကူတစ်ခုတည်းနေပဲဆိုတော့၄ချောင်းလင်းဆိုတာလဲကောင်းကင်ဘုံမှာဟိုရှင်24နိုင်အပြည့်ပြန်တက်နေတယ်မဟုတ်ဘူးလေတိုက်ပွဲဖြစ်တဲ့အချိန်မှာဟိုကောင်တွေလာတိုက်ပြီးဆိုရင်လင်းရပြန်သွားပြီတော့ပြစ်တယ်တိုက်ပြီးဆိုပြန်ပြစ်တယ်ကြာတော့ဟိုကောင်တွေကလည်းဒါကိုသိလာတယ်ကလင်းပဲချင်းပြန်မယ်ပဲချင်းလာမယ်လင်းမလာတဲ့အချိန်ကိုယူမယ်လင်းလာပြီးရင်တို့ကလင်းလိုင်းတို့တက်ဖြောက်တယ်လင်းပြန်သွားပြီဆိုရင်တို့ပြန်တိုက်တယ်အဲ့လိုနဲ့တိုက်တော့ကြာတော့ရက်ပေါင်းမဲ့တော့ဆိုဘယ်ခံနေတော့မလဲဗျာအဲ့တော့ဘာပြောလူမျိုးတက်ဖို့ဝင်နေတယ်တက်မတော်သားတွေရောရက်တက်ဖို့ဝင်နေရောလူမျိုးတက်ဖို့ဝင်နေတယ်တာဝန်ကြည့်ပါတယ်တို့တိုက်ပြီးတာဝန်တကယ်ကြည့်ဦးမှာရက်ပေါင်း120ကျော်အနာခံပြီးတော့တိုက်ခဲ့တယ်တောက်ခံပေးခဲ့တယ်ဒါပေမဲ့ရက်ပေါင်း120ကျော်တောက်ခံပေးပြီးတော့နောက်မှာတို့လည်း no move ပုံမလုံးနေတော့ထပ်မလုံးနေတော့နောက်ဆုံးမှာတော့ဟိုဆုံးရှုံးသွားတယ်ဘယ်မျိုးဆုံးရှုံးသွားတယ်အဲ့တော့ဟိုအဲ့မှာလည်းကြာဆုံးသွားတဲ့စာတွေနှစ်ပတ်ရှိလိမ့်မယ်ရဲရီလိုမျိုးတဟုတ်ဆိုကြာဆုံးလိုက်ရက်ရက်ရှိပါလေဆိုတော့နားနေတော့လက်ရှိအခင်းချင်းကဘာလို့ဆိုတော့နေစုံနေဖျားလို့နေရလို့အစုံဖျားလို့မြို့တွေနောက်တစ်ခုကအချို့မြို့တိတိလေးတွေပေါ့နော်အဲ့နေရာတွေမှာရခင်ခေတ်ကာလပုံစံနဲ့စစ်ပုံစံနဲ့ရခင်ခေတ်ကာလရဲ့စစ်ပွဲပုံစံနဲ့ပြင်ဆင်ခဲ့တဲ့ဟိုခန္ဓာစခန်းလေးရှိကြတယ်ခေတ်ကာလအရတော့ရခင်တော့တော့ဟုတ်ခဲ့ပြီဒီနေ့ခေတ်မှာပြောင်းလဲမှာကြတော့အဲ့ဒါတွေကတော့ဒရဇတ်ခံရတာဘာကြောင့်လဲဆိုတော့ဒဲ့ဒဲ့ချင်းတိုက်ရင်တို့ရနိုင်သေးပြီမဲ့ဒရုန်းနဲ့တိုက်တဲ့ခါကျတော့မခံနိုင်တော့အဲ့ပြဿနာကြီးရဲ့ဟုတ်ဒီဘက်ခက်သက်ပေါ့နော်ခက်သက်ကြီးပညာစစ်ပွဲမှာကျတော့ပုံစံပြောင်းသွားတယ်ပုံစံပြောင်းသွားတယ်ပြီးရင်ဒီအရင်တော့ထားခဲ့တဲ့ခန္ဓာတွေကအပေါ်အတွက်ပြန်လာမှာအောက်ပဲဆိုတော့ပြီးတော့သူကဘာလဲဆိုတော့လေချောင်းပစ်ကူအမြောက်ပြားဟုတ်ပဲအားပြည့်ခဲ့ဒါပေမဲ့ကြာရတဲ့ခါတစ်ဖက်ရန်သူကလည်းရက်နေတာမဟုတ်ဘူးလေရက်နေတာမဟုတ်တဲ့ခါကျတော့ပုံစံမျိုးစုံနဲ့တိုက်ရလို့ရတယ်ဆိုတော့နားလေသွားတဲ့ခါပုံစံမျိုးစုံရအောင်တိုက်သွားတယ်ချင်းတွေးရကူတော့ပါသွားတဲ့ဘက်ပေါ့နော်ဒါပေမဲ့လည်းဘယ်ပဲပါတော့ပါကျွန်တော်တို့အမြင်ကျွန်တော်တို့အရင်ကခဏခဏပြောပါလေမြောက်ပိုင်းရှမ်းမြောက်တော့လည်းအဲ့တိုင်းပြောတယ်တိုက်ခိုက်သိမ့်ပိုက်ပြီးရယူလိုက်တဲ့နည်းမျိုးမှတ်မများဘယ်တော့မှတရားဝင်နေမရှိဘူးတရားဝင်တယ်ဆိုတာမရှိဘူးအဲ့ဒါကိုတရားဝင်အောင်လုပ်ပေးနိုင်တာကခုနဒီလွတ်တော်ပေါ်လာဖို့လို့အရသာအစိုးရလက်ထက်ရောက်မှာတရားဝင်အရသာအစိုးရလွတ်တော်အစိုးရပေါ့နော်လွတ်တော်နဲ့ဒီဘောလာတဲ့အစိုးရမှတ်တာလေသူ့ကိုတရားဝင်နေမှုဆိုတာဆုံးဖြတ်ပေးနိုင်တယ်အဲ့တော့အဲ့ဒါကြီးမပေါ်မချင်းသူတို့တိုက်ယူထားတဲ့မြေတွေအကုန်လုံးကယူထားတာပဲရှိတယ်ချင်းမတိုက်ထရာပဲရှိတာ။နေမျိုးလူအရာနဲ့အသာစီးယူတိုက်ထရာပဲရှိတာ။ပိုင်တာမဟုတ်ဘူး။သူတို့ပိုင်သွားတယ်လို့ပြောလို့မရဘူး။ဥပဒေအရဆိုရင်သူတို့ကဥပဒေနဲ့မညီသေးဘူး။အဲ့တော့လွတ်တော်နဲ့အရှုံးပေးချင်တယ်နော်။ဆိုရင်အဲ့မှာလွတ်တော်နဲ့အစိုးရတဘောတဲ့ယူပြီးတော့ပြန်တိုက်ယူမယ်ဆိုရင်ခဏလေးနဲ့ရတယ်။ဘာလို့ဆိုတော့နိုင်ငံတော်ကပြည်သူလူရွေးကောက်တင်မောက်ထားတဲ့လွတ်တော်ကြီးနဲ့အစိုးရကြီးကအစိုးရနေပြီးတော့ဒီမျိုးကိုပြန်တိုက်ယူမယ်။ဒါသဘုံလေးငါတို့ရှေ့ယူရတာမျိုးပြန်တိုက်ယူမယ်လို့အမိန့်ချရတယ်နဲ့မြ။ဘယ်နိုင်ငံမှာဆွတ်ဖက်လို့မရဘဲနဲ့ဝန်တိုက်လို့ရပါတယ်။ဒ
ဒါပါကွာသွားလို့ဆိုအဲ့ဒါကျွန်တော်အဲ့ဒီမှာနိုင်ငံကပြောလဲငါတို့ပြည်သူကသဘောတူတာပဲငါတို့ပြည်သူကချင်းနိုင်ပြီးတာလဲဆိုပုံစံနဲ့သွားလို့ရဗန်နိုင်ငံမှာအော်ရင်လည်းအော်တာပဲရှိတယ်အော်လို့ဘာမှမထူချာဘူးနော်ဆိုတော့အဲ့ဒီအချိန်တခုကိုပြန်ရောက်သွားနိုင်တယ်အဲ့ဒီအချိန်ကိုစောင့်ဒါကြောင့်ရွက်ောက်ဝဲပြန်ပေါ်ဖို့လိုတယ်ရှမ်းမြောက်တို့ပါဒေါ်လိုင်းပြီးသွားရင်တော့လာပါဘောနော်ဒေါ်လိုင်းပြီးသွားရင်တော့ဒီဘက်ကဒေါ်လိုင်းအဖွဲ့တွေကဒါတွေစီစဉ်ပါလိမ့်မယ်နော်မပူပါနဲ့ကျွန်တော်မင်းဆိုတော့တရားဝင်ဖြစ်မှုတော့ကိုနောက်လွတ်တော်ကြီးမှာလာပြီးတော့တို့ကိုယ်တိုင်ကျွန်တော်တို့တရားဝင်သတ်မှတ်ပြီးပါတရားဝင်ဆိုတာဖြစ်နေသတ်မှတ်ပြီးပါတို့တရားဝင်တို့လာတင်ပြအောင်အဲ့ကြအဲ့ခင်မှာပေါ်လာမယ့်ဆိုရလက်ခံနေမခံဘူးလို့ဖြစ်နေပေးရတာဒီလိုတွေရှိတယ်ဒါကြောင့်ကျင်တွေးသည်ဘယ်လိုပဲတို့ရတာဒါရတာပဲရှိတာယာယီပဲရှိတယ်တို့အပိအပိုင်သားရမယ်တစ်တလုံးအပိုင်သားရမယ်ဆိုတဲ့ပုံစံမျိုးတော့မရဘူးပြဘယင်းနေခစ်တော်တော့မရတာပဲအခုဆိုပို့ဆိုးရပါတော့အခုဆိုခုလိုမျိုးခစ်တဲ့နိပညာစစ်ပွဲကြီးမှာတော့ပို့ဆိုးရပါတော့ဒီလိုရှိတယ်အဲ့တော့ကျင်တွေးရတော့လောလောဆယ်တော့ဒီချင်းလက်နက်ပွဲအထက်ရောက်သွားပါတယ်ဟိုဂျပန်120ကျော်တောက်ခံခဲ့တဲ့တပ်လုံးသွေးတပ်ဖွဲ့ဝင်ပုံတော့ခိုင်းပြီးတော့ချီချူပါတယ်အဲ့ဒါချီချူပါတယ်သူတို့ဘယ်လောက်တောက်ခံနေကြတာပေါ့နော်ကျွန်တော်ဆိုရင်ခံနိုင်ပါမလားမိကုကိုမေးတာဟုတ်ကြအကုန်လုံးတေသွားလို့ချီချူနေနော်အဲ့ဒါရှင်တဲ့လူရှိတယ်လက်နက်ချလူရှိတယ်ဆိုစဲအောင်ပါအဲ့ဂျပန်120တော့ဒီမင်းကလည်းစားနေခါလည်းကောင်းကောင်းပြေဝါမရဘူးပြီးရင်ပြောပြီနော်ထောက်ကူပြက်ကူကလည်း limit ဖြစ်နေတယ်ပြီးရင်အောက်ကပြာကြီးစံလည်းတာလာတော့ခါရှင်မြေကြီးတွေကအလကားရနေဘိုးဘွားကြာနေမှာမဟုတ်ဘူးကြီးစံလည်းမလုံတော့တဲ့ခါအထူးကြီးဘောင်းတောင်ပေါင်းဆိုကြာလာတဲ့ခါကျေလက်ကျန်သားသမီးမိသားစုရှိတဲ့ခါအားလုံးပေါင်းဆက်သွားတဲ့ခါရှင်ပြောရတော့ကျွန်တော်တို့ဆိုရင်ခံနိုင်ပါမလားမသိဘူးဒီလူတွေတလောက်ရက်တရက်နဲ့ဆိုရင်တောင့်ခံပြီးတော့တော်တော်ဟန်အောင်မကောင်းဘူးတော်တော်လေးချီချူကောင်းတယ်ပြောပြစီနော်ဒါလေးကိုတပတ်ဖွဲ့စီလဲချင်းလက်နိုင်ဖွဲ့လဲတော်တော်ကြာပါလေတိုက်ပွဲကဘူးမှတရိယာပြီးချင်းလက်နိုင်ဖွဲ့လဲတော်တော်ကြာတယ်တို့က AA ရဲ့အကူအညီနဲ့တိုက်တယ်လို့သိရတယ်ဒါပေမဲ့တော်တော်လေးချင်းလက်နိုင်ဖွဲ့လဲတော်တော်လေးတိုက်ပွဲမှာကြာတယ်လို့ကြာတယ်ကြားတယ်ဒါပေမဲ့သူတို့ကတော့သူတို့တိုက်ပွဲမှာကြားတဲ့စီးရုံတော့သူတို့ပဲပြောမယ်ဒါပေမဲ့ကြားတယ်ဆိုတဲ့အကြောင်းကိုတော့သူတို့ဝန်ခံထားတယ်သူတို့ဘက်ကဝန်ခံထားဘယ်လိုဝန်ခံထားလဲဆိုတော့သူကဒီဗာလဲဆိုတော့ကျင်တွဲသိမြင်ကျင်တွဲမြို့သိတိုက်ပွဲမှာတဲ့တိုက်ပွဲတွေထောက်ဖို့ပြည်သူတွေနဲ့စစ်တီတော်အားလုံးကိုပြောင်းပြတ်တိုက်ရိုက်ခိုက်ရဲစစ်တပ်ကြီးအမိန့်နာကို44မှတ်ပြုတယ်ပေါ့ဒီတိုက်ပွဲမှာတဲ့တိုက်ပွဲဝင်ရင်အသက်နဲ့ကိုယ်နဲ့အင်္ကာဆုံးရှုံးသွားတဲ့စစ်တီတော်များကိုတဲ့လေးနဲ့အသိမှတ်ပြုလို့ဆိုသူထုတ်ပြန်တာဆိုတော့အသက်နဲ့ကိုယ်နဲ့အင်္ကာဆုံးရှုံးသွားတဲ့စစ်တီတော်ရှိတယ်ဆိုတော့သူဝန်ခံထားတယ်ဘလောက်ဆိုတော့ကျင်းကျင်းနဲ့မပေါ်တာပဲရှိတယ်ဒီကြတော့သူတို့လည်းတော်တော်လေးကြိုက်နေတာဆုံးရှုံးပြီများတယ်ဗျာဒါကြောင့်လည်းသူတို့ကလည်းမရရပွဲပဲနော်နာရတာဘူးဟုတ်ကဲ့နောက်တစ်ပုတ်အနေနဲ့ပါနော်မြောက်ရီကိုစစ်ကူပို့လိုက်တယ်ပေါ့နော်စစ်ကောင်စစ်သားတွေတေဆုံးသူများပြားဆိုတဲ့သတင်းလေးကိုလည်းကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်မြောက်ရီကိုစစ်ကူလိုက်လာတဲ့စစ်ကောင်စီတပ်တွေနဲ့ KNLA ပူးပေါင်းတပ်တွေကြားတိုက်ပွဲတွေအခြေအနေဘယ်လိုရှိနေလဲရှင်ဟုတ်ကဲ့ဟိုရက်30ကျော်ကြာပြီပေါ့လေ20နိဗာလောက်ဟိုရှိနေတဲ့ဒီစစ်ကောင်စီဟိုစစ်ကူလာဖို့စစ်ကူတပ်ဖွဲ့တွေကကော့ကရိတ်မှာပဲပြင်မိနေသေးပါ။ဟိုချို့ဆိုတော့ကော့ကရိတ်မှာပြန်ဆုပ်ပြီးတော့ဟိုအခြေပြန်ချထားတယ်ပေါ့လေ။ဟိုအချို့ဟိုထိုးစစ်သမားကတော့ဒိုရန်တောင်ရဲ့အလဲတော့မှရောက်ရှိနေပါပြီ။အဲ့ဒီမှာရောက်ရှိနေတဲ့စစ်ကောင်စီရဲ့စစ်ကူတွေကနေ့စဉ်လူလူတပ်ဖွဲ့ဖြစ်တဲ့ယူကူနေ့မှာဆိုရင်တော့ယူကူ10ရက်ကျော်ကျော်ရက်20နေ့မှာဟိုရက်ကြလာတော့ဒီစစ်ကူတွေကဟိုရောက်150ဝန်းကျင်လောက်ဟိုချက်ဆုံသွားပြီးလို့ဟိုနေ့ကန်တော်နိုင်သမားတွေပြောကြတယ်ပေါ့လေ။โอเคတပြိုင်နက်တည်းမှာပဲပေါ့လေဒီစစ်ကူလိုင်းရင်းနဲ့ကော့ကရိတ်ကိုဟိုစားပေါ့လေကော့ကရိတ်ကိုအခြေချထားတဲ့ဒီမြန်မာစစ်ကောင်စီတပ်သားတွေကအင်ဒီကိုဟိုတကားရပ်ဖွင့်ပြီးတော့ပြစ်စီခိုးတာတို့ဘာလို့ညှို့ဆော့တာတို့ရှိတယ်အခုရက်ပိုင်းမှဆိုရင်ဖြင့်ဟိုတော်တော်ညှိပါတော့နော်အင်ဒီပေါ့လေအကယ်၍ပိုင်စင်ကမပြန့်လာနိုင်ဘူးဆိုရင်ပိုင်စင်မဲ့အဖြစ်ဟိုတည်ယူမဲ့တည်နေထွက်ပေါ်နေပါတယ်အချို့နိုင်ငံတွေကမှပြောတာကတော့ဖြစ်နိုင်ကြည်ဟိုများတာပေါ့လေအကြလေဆိုတော့နိုင်ငံမှာအင်လက်ရှိတယ်ဟိုနိုင်ငံတော့အိမ်ပြစ်ခဲ့မယ်ဆိုရင်ပေါ့လေဟိုစစ်ကောင်စီဘက်ကဟိုအာပြည်သူပိုင်ဖြစ်ပင်ဖို့အစီအစဉ်ပုံများတယ်လို့သုံးသပ်ထားပါတယ်ခင်ဗျာဒီနေ့ရက်နေ့မှာဆိုရင် UND ကမှာပါမယ်နဲ့မဆောက်ထုတ်ခွင့်မရတော့မြောက်ဝတီပြည်သူပြည်သားတွေကဒီမြန်မာနိုင်ငံအင်းပြည်နယ်ဒီမြောက်ဝတီလက်ဝကယုံစစ်မှာစုပြုံပြီးတော့UND ကတလို့ကြတယ်ကမ္ဘာကတော့လို့မြောင်းနော် UND ကကအရင်ကဆိုရင်ဇင်းတော့ဟို4000ကနေပြီးတော့9000အထိရှိတယ်မြန်မာငွေပေါ့လေအခုဆိုရင်ကယ်ရီသွားနဲ့ဒီဟိုအချို့ဆောင်ခန့်နဲ့ဆိုရင်3000ကနေပြီးတော့9000အထိဟိုဈေးလုံးဟိုပေါက်နေတယ်လို့ဒီဥစားအချို့ဆောင်သမားတွေကပြောပါတယ်ခင်ဗျအဲ့ဒီဘာအခက်ခဲရောက်လဲဆိုတော့တနည်းအားဖြင့်မှာပဲလူအချောင်းဟို100လောက်မပြီးဘူးအဲ့ဒီ UND ကကဒါကြောင့်မဲဆောင်မြောက်ဒီသွားလာတဲ့ဟိုခီးသွားမြန်မာပြည်သားတွေဟိုအကယ်၍ပုဂိုးမှာစီခဲ့သောမန္တလေးမှာစီခဲ့သောမက်ဆောက်လာမယ်ဆိုရင် UID ကဟိုလှုပ်ပြီးမှလာကြပါအခုဒီမြက်ဦးဒီမှာဆိုရင်ဗာခက်ခဲကြုံနေရတယ်လဲဆိုတော့ UID ကမလှုပ်တဲ့လူတွေဒီနေ့ဆိုရင်မက်ဆောက်ဟိုလာလို့မရဘူးပေါ့လေလာလို့မရဘူးတွေ့စီရတယ်အချို့ UID ကစီတဲ့လူကတော့အသွားလာပုံမှန်ဟိုလှုပ်နေစေပါခင်ဗျနောက်တစ်ခုကတော့ဒီမြန်မာထိုင်းနယ်စပ်မှာခီးသွားတဲ့နေရာမှာဟို၄ရက်ကြာ
ခုနှစ်ခုနှစ်ကြာ14ရက်ကြာပေါ့လေနောက်ပိုင်းခွဲထားပါတယ်ဗျဒီမြောက်ဒီနေသားဆိုရင်ပေါ့လေဒီအိနောဆုစင်းမြောက်ဒီအိနောဆုစင်းစီမဲ့ဆိုရင်ဟိုဆက်လျက်အထိပေးတယ်ပေါ့လေအကယ်မြောက်ဒီအိနောဆုစင်းမရှိဘူးဆိုတော့ခုနှစ်တာမက်ဆောက်ကိုကြီးလာလို့ရတဲ့အကြောင်းတင်ပြလိုက်ရပါတယ်ခင်ဗျ โอเคဒါကတော့ကျွန်တွင်းမျိုးကြာသွားတဲ့သတင်းလေးကိုပြောထားတဲ့ကျွန်မင်းမင်းရဲ့သတင်းနဲ့ဒီမြောက်ဒီမှာစစ်ကူလိုက်ရတဲ့ လက်တက်လာတယ်ပေါ့နော်စစ်သားတွေမြောက်မြောက်စွာတည်ဆုံးနေဆိုတဲ့သတင်းလေးကိုပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ